ကဘာမာဒီမူဂျာဟစ်တွေအကြမ်းဖက်တွေကကဘာကြီးကိုဘယ်လိုထိုးဖောက်တယ်ထင်သလဲသူတို့ဂျီဟတ်လုပ်ပြီးသိမ်းလို့ရရင်ရမရရင်ကဘာကြီးကိုသူတို့ဂျီဟတ်လုပ်ပြီးသိမ်းခဲ့တာနော်အာဖဂန်နစ္စတန်ပါကစ္စတန်နောက်အိန္ဒိယဆိုတာကိုသူတို့သိမ်းလို့မရတဲ့အတွက်ကြောင့်အိန္ဒိယကိုလက်လျှော့ပေးလိုက်ရတယ်နော်နောက်ဘင်္ဂလားဒေ့ဒါသူတို့ဂျီဟတ်လုပ်ပြီးသိမ်းခဲ့တဲ့အလောင်းမင်္ဂလာပါMM မြန်မာရှင်နေမှကြိုဆိုလိုက်ပါရစေ။ကျွန်တော်တို့ရှင်နေဟာဆိုရင်နေ့စဉ်နေဦးတော်လေးနဲ့ပတ်သက်တဲ့သတင်းထိုးသတင်းကောင်းတွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်နေလေးကို subscribe လေးနဲ့ပဲအသိုက်တင်တိုင်းသိရအောင်ဘေးနားက notify ခေါင်းလေးကိုပဲနေပေးခဲ့ပါနော်။ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါရစေ။နိုင်ငံကဘာကြီးကိုတို့ကြီးရက်လုပ်ပြီးတင်လို့ရရင်ရမရရင်တို့ဘယ်လိုတင်လဲ။လူမျိုးကိုဝါမျိုးပြီးတော့တင်တယ်။ဟောလူမျိုးလို့မြေမျိုးလို့လူမျိုးမပြောက်ဘူးလူမျိုးမှလူမျိုးပြောက်တယ်ဆိုတာဂျီဟတ်လုပ်ပြီးသိမ်းလို့ရရမရလို့ရှိရင်တို့ကလူကိုမျိုးပြီးသွေးနှော်ပြီးတော့ဂျီဟတ်လုပ်တယ်သိမ်းတယ်အဲ့ဒါကိုနားလည်အောင်ပြောရရင်အခုကဘာကြီးမှာဘယ်ဟာကအဓိကကြတယ်ဆိုရှယ်မီဒီယာတွေအဓိကကြတယ်အဲ့ဆိုရှယ်မီဒီယာတွေကိုတို့ကပတ်စံနဲ့ဝယ်ပလိုက်တယ်အခုဆိုဆိုရှယ်မီဒီယာတော်တော်များများကကလားတွေထိမ့်ချုပ်ထားတဲ့မီဒီယာတွေဖြစ်နေပြီနော်ဆိုရှယ်မီဒီယာတွေရဲ့အသက်ကပတ်စံပဲလीပတ်စံရှိမှဆိုရှယ်မီဒီယာဆိုတာရက်တည်လို့ရတာအဲ့တော့ကလားတွေကပတ်စံပေးလိုက်တယ်ဆိုရှယ်မီဒီယာတွေတော်တော်များများကကလားမီဒီယာတွေဖြစ်ကုန်တယ်အဲ့တော့ဆိုရှယ်မီဒီယာတွေတော်တော်များများကလားနဲ့မကင်ဘူးအဲ့တော့ကဘာကြီးကိုတို့ကဘယ်လိုထိုးပေါက်လဲဆိုဆိုရှယ်မီဒီယာတွေကိုပတ်စံပေးပြီးတော့တိမ့်သွင်းပလိုက်တယ်ဝယ်ပလိုက်တယ်ဒါကဂျီဟတ်လုပ်တာပဲနောက်တစ်ခုတကယ်အဓိကကြတဲ့သူတွေကိုသူတို့ရအောင်ယူပလိုက်တယ်။နော်အဓိကကြတဲ့သူတွေကိုသူတို့ရအောင်ယူပလိုက်တယ်။ဥပမာလက်ထပ်ထိမ်းမြပလိုက်တယ်ပေါ့နော်။အဓိကကြတဲ့သူတွေကိုရအောင်ယူပစ်တယ်။အခုဗျက်ဝီနဲ့ဗျက်တာတော်မှဖုံဖုံမင်းညကပြောတယ်လေ။ရာမင်းညာအတိုင်းကိုဝင်ရောက်လာတာအလကားဝင်လာတာမဟုတ်ဘူး။ရည်ရွယ်ချက်ရှိရှိနဲ့ဝင်ရောက်လာတာ။ဗျက်ဝီနဲ့ဗျက်တာကနော်လူကိုဝါမျိုးဖို့အတွက်ဝင်ရောက်လာတာ။ရာမညာတက်ကိုဝင်ရောက်လာတဲ့မနူဟာမင်းရဲ့တမိမတ်အိုစာကိုရအောင်ယူဖို့သူရည်ရွယ်ချက်ရှိနေဝင်။မတ်အိုစာကိုရအောင်ယူပြီးတော့ခလေးမွေးအောင်လုပ်မယ်။မွေးပြီးရင်ဟောဘရင်ဖြစ်အောင်လုပ်မယ်။ဒါဆိုရာမညာတက်ကိုသူတို့ထိမ့်ချုပ်လို့ရပြီ။ဟိုဘင်္ဂလီနိုင်ငံအဖြစ်ပေါ့။အဲ့ဒါလူနဲ့မျိုးတာ။လူနဲ့မျိုးတာ။အဲ့တော့တို့ကကဘာကြီးကိုဂျီဟတ်လှုပ်လို့ရရင်မရလို့ရင်လူနဲ့လိုက်ပြီးတော့မျိုးတယ်နော်လိုက်ပြီးတော့ပတ်စံပေးပြီးဝဲတယ်တော့မီဒီယာတွေကိုပတ်စံနဲ့ထိမ့်ချုပ်တယ်ဟောနောက်အဓိကကြတဲ့အမျိုးသမီးတွေကိုတို့ရအောင်ယူပစ်တယ်ရအောင်ယူပစ်တယ်ပြီးတော့အဲ့ဒီနိုင်ငံရဲ့ပါတီတွေတဲကိုထိုးပေါက်ဝင်ရောက်ပစ်တယ်အခုကြည့်လေ NLDအဲ့ဒီကိုဖုံဖုံအပြစ်မပြောဘူးနော်လုံးဝအပြစ်မပြောဘူးသူတို့တွေကချမ်းသာတယ်လीသူတို့တွေကချမ်းသာတယ်ပညာတက်အောင်သင်တယ်စရီလင်္ကာနိုင်ငံမှာ2018ခုနှစ်ကခရီးရန်ဖျားเจ้าတွေကိုတနေ့ကနေနေ့ကြီးမှာဘုံဖောက်ခွဲတယ်အဲ့ဒီဘုံဖောက်ခွဲတဲ့လူတွေကတာမန်ညောင်ညအစုတ်ပလုတ်တီလားလို့မေး no တကယ်ပညာတက်တယ်ပညာတက်တယ်တိရိလင်္ကာနိုင်ငံရဲ့အချမ်းသာဆုံးဆရဲဝင်တဲ့တထေးကြီးရဲ့သားကခေါင်းဆောင်ဗျာကဲနော်ဒါကြောင့်အချမ်းဖတ်တယ်ဆိုတာအစင်းရသားမဟုတ်ဘူးတိရိလင်္ကာနိုင်ငံမှာ2018ခုနှစ်ကအချမ်းဖတ်ခဲ့တာကဘာကျော်အဲ့ဒီအချမ်းဖတ်ခဲ့တဲ့ထဲမှာပါဝင်ခဲ့တဲ့တယောက်ဟာတာမန်ပုဂ္ဂိုလ်မဟုတ်ဘူးကဘာကြီးမှာပညာသွားတင်ထားတဲ့နော်တကယ်တက္ကသိုလ်ကြီးမှာပညာသွားတင်ထားတဲ့တိရိလင်္ကာနိုင်ငံရဲ့အချမ်းသာဆုံးဆက်ရင်းဝင်တထေးကြီးရဲ့သားဗျာတထေးကြီးရဲ့သားနော်ဒါကြောင့်သူတို့ကနိုင်ငံရေးကိုလည်းပဲဟိုပညာတွေသင်ပြီးတော့နော်ထိုးဖောက်ဝင်ရောက်တယ်ထိုးဖောက်ဝင်ရောက်တယ်နော်အန်လန်ဒီတဲမှာလည်းပဲဒီလူမျိုးတွေဟာကောင်းတဲ့လူမျိုးတွေပါတယ်လို့ကောင်းတဲ့လူမျိုးတွေပါတယ်လို့
အဲ့ဒီရခိုင်ပြည်နယ်မြောက်ပိုင်းကိုသူတို့ရဲ့ကိုပိုင်အုပ်ချုပ်ခွင့်ရဒေသသူတို့နိုင်ငံဖြစ်အောင်ရည်ရွယ်ချက်ရှိရှိနဲ့အန်လယ်ဒီတဲကိုဝင်ရောက်လာတဲ့သူတွေလည်းအများကြီးရှိတယ်ဘုံဘုံတို့ပေါ်သေးသေးမဟုတ်ဘူးရှိတယ်เนาะအန်လယ်ဒီတဲကိုသူတို့ပညာနဲ့ဝင်လို့ရတဲ့ဟာကဝင်တယ်ပတ်စံနဲ့ဝင်လို့ရတဲ့ဟာကဝင်တယ်เนาะပညာတက်လို့ဆိုပြီးတော့အန်လယ်ဒီတဲမှာပါတီဝင်တွေအများကြီးပဲလေအဲ့ဒါပညာနဲ့ဝင်တယ်။နောက်ပတ်စံနဲ့ဘလို့ဝင်လဲ။ LED ကိုပတ်စံနဲ့ထောက်ပံ့တယ်။ဟော။အမေစုရဲ့အိမ်ခြံတကားကြီးဆိုရင် OIC ကလေလံပစ်တယ်။အဲ့ဒါမျိုးတွေပေါ့။အဲ့ဒါမျိုးတွေပေါ့။နော်။ဒါကြောင့် LED ပါတီထဲမှာတော့မှအဲ့ဒီလူတွေဟာပညာနဲ့ဝင်လို့ရရင်ဝင်တယ်ပတ်စံနဲ့ဝင်လို့ရရင်ဝင်တယ်။ဘာလောက်တာလဲဆိုရင်ဒီရခိုင်ပြည်နယ်မြောက်ပိုင်းကိုသူတို့ကိုယ်ပိုင်အုပ်ချုပ်ခွင့်ရဖို့အတွက်သူတို့အခွင့်အရေးတွေရဖို့အတွက်အစိုးရအဖွဲ့ထဲမှာနေရာဝင်ယူတဲ့သူတွေဘယ်လိုဖုတ်ဝင်ပူးတာပေါ့နော်ဖုတ်ဝင်ပူးတဲ့သူတွေဝါမြုံမဲ့သူတွေအများကြီးပါတယ်ဗျဘသူပဲဝါဆိုတာတော့ဖုံးလို့လည်းမပြောနိုင်ဘူးเนาะပါတယ်ဆိုတာကိုပဲပြောတာပါတယ်ဆိုတာကိုပဲပြောတာအဲ့တော့သူတို့လူမျိုးကကဘာကြီးကိုအနုနီးနဲ့လည်းဝင်တယ်အကြမ်းနီးနဲ့လည်းဝင်တယ်အကြမ်းနည်းနဲ့ကဂျီဟတ်လုပ်ပြီးတော့ဝင်တယ်အနုနည်းနဲ့ကဒီဆိုရှယ်မီဒီယာတွေကိုပတ်ဆံပေးပြီးတော့လဲဝယ်တယ်ထောက်ပံ့တယ်အခုကုလသမဂ္ဂတော့ကလားသမဂ္ဂဖြစ်သွားပြီလေနော်ကုလသမဂ္ဂတော့ကလားသမဂ္ဂဖြစ်သွားပြီအဲ့တော့ကုလသမဂ္ဂကိုလည်းပတ်ဆံပေးထားတယ်ဩနောက်နိုင်ငံရေးပါတီတွေတဲကိုလည်းပဲသူတို့ကပညာတတ်တွေနဲ့ထုတ်ဖောက်ဝင်ရောက်တယ်နော်အဲ့ဒါမျိုးလည်းပဲဝါမျိုးတယ်ဖုတ်ဝင်ပူးတယ်နော်လူကိုလူချင်းဝင်မြူတာပေါ့ဗျာဆိုတော့ဒါတွေကတိတ်ကြောက်ဖို့ကောင်းတယ်တိတ်ကြောက်ဖို့ကောင်းတယ်ပြီးတော့နောက်တစ်ခုကအမျိုးသားရေးကိုဖုံဖုံပြောပြမယ်เนาะဒါဖုံဖုံတို့ပြည်သူတွေနားဟိုတမိုင်းကိုလုံးဝရှင်းရှင်းလင်းလင်းနားထဲတော့ပြောပြမယ်เนาะဒါကြောင့်ဒီပင်ကလေးတွေကဘာဖြစ်ချင်တာလဲဘာလိုချင်တာလဲဆိုရင်ဖုံဖုံတို့ပြည်သူတွေထင်ထားတယ်လို့လူအခွေချိုးဖောက်ခံရတာကိုသူတို့အဓိကပြဿနာရှာတာမဟုတ်ဘူး။အော်တာပေါ့။တကယ်တော့အဲ့ဒါအသေးအမွှားလေးခုလုံးလောက်တာ။တကယ်သူတို့လိုချင်တာကရခိုင်ပြည်နယ်မြောက်ပိုင်းကိုသူတို့ဘင်္ဂလီနိုင်ငံအဖြစ်လိုချင်တာ။အဲ့ဒါကိုမရတဲ့အတွက်ကြောင့်အခွင့်အရေးမပေးတဲ့အတွက်ကြောင့်ငားမရရေချိုးပြန်မယ်ကွာဆိုပြီးတော့ပြည်နယ်အဖြစ်တောင်းတယ်မရဘူး။နံပါတ်1နိုင်ငံအဖြစ်တောင်းတယ်မရဘူး။နံပါတ်2ပြည်နယ်အဖြစ်တောင်းတယ်မရဘူး။နံပါတ်3တိုင်းရင်းသားအဖြစ်တောင်းတယ်မရဘူး။နံပါတ်4ရခိုင်မွတ်စလင်ကဗျားအဖြစ်တောင်းတယ်မရဘူး။အဲ့ဒီလိုမရတဲ့အချိန်မှာအခုလိုမြန်မာနိုင်ငံကိုဒုက္ခပေးတာပဲ။ဒါပေမဲ့ပြီးသွားပြီလားဆိုတော့မပြီးဘူး။မပြီးဘူး။ပြဒနာကဘာထက်ဖြစ်လဲဆိုတော့အမျိုးသားသစ္စာဖောက်ကို့ဗမာတွေကကို့လူမျိုးတွေကအမျိုးသားသစ္စာဖောက်ဘုံတို့နိုင်ငံတနိုင်ငံမှာနံပါတ်1နိုင်ငံရေးကအဓိကနိုင်ငံရေးပြီးသွားရင်လူမျိုးရေးဆိုတာကတိုင်းရင်းသားကိုကိုစားပြုတာတိုင်းရင်းသားတစုရဲ့အရေးကိုလူမျိုးရေးလို့ခေါ်တယ်နော်ကြောက်ဘာသာကြီးဘာသာရေးဆိုတာဘာသာတွေရဲ့အရေးကိုဘာသာရေးလို့ခေါ်တာပေါ့နော်ဗုဒ္ဓဘာသာရဲ့အရေးခရစ်ယာန်ရဲ့အရေးမွတ်စလင်ရဲ့အရေးအဲ့ဒါကိုဘာသာရေးနောက်တစ်ခါចောင်းသားအရေးចောင်းသားရေးကြတော့ចောင်းသားတွေအားလုံးရဲ့အရေးနောက်ခက်လေးတွေရဲ့အရေးစီးပွားရေးလူမှုရေးဟောအဲ့ဒီအရေးတွေတဲ့ကမှတစ်ခုဖြစ်တဲ့လူမျိုးရေးနော်နိုင်ငံရေးနဲ့မဆိုင်တဲ့လူမျိုးရေးသစ္စာဖောက်အဲ့ဒါကိုအမျိုးသားရေးသစ္စာဖောက်လို့လည်းခေါ်တယ်။မြန်မာနိုင်ငံမှာအမျိုးသားရေးသစ္စာဖောက်2ယောက်ရှိခဲ့ဘူးလေ။ဖုံဖုံတို့ပြည်သူတွေမသိဘူး။သိတဲ့သူကတော်တော်ရှားတယ်။သိတဲ့သူကတော်တော်ရှားတယ်။အမျိုးသားရေးသစ္စာဖောက်ဆိုပြီးတော့2ယောက်ရှိခဲ့ဘူးလေ။အဲ့ဒါကဘယ်သူလဲဆိုတော့နံပါတ်1ဦးနှုပဲဗျာ။ဦးနှုဒီအမျိုးသားရေးသစ္စာဖောက်လို့ပြောရင်ဘယ်သူယုံမလဲ။ဒါကြောင့်အခုဘဘုံတို့နိုင်ငံရေးလောကမှာပဲဖြစ်ဖြစ်တိုင်းရင်းသားလောကမှာပဲဖြစ်ဖြစ်ဦးနှုအကြောင်းဘယ်သူမှမပြော
ကောင်းကြောင်းကိုပြောတာနော်ဦးနှုတ်ကောင်းကြောင်းဘယ်သူမှမပြောဘူးဦးနှုတ်ဟာနိုင်ငံရေးမှာလဲနာမည်သိသွားခဲ့တယ်အမျိုးသားရေးမှာလဲတစ္ဆာဖောက်အဖြစ်နာမည်သိသွားခဲ့တယ်ဒါကြောင့်ဦးနှုတ်ဟာနာမည်မကောင်းဦးနှုတ်ဟာနိုင်ငံရေးမှာအရှုံးသမားလူမျိုးရေးမှာတစ္ဆာဖောက်ဟောဦးနှုတ်ဒီရှုံးတာတောင်မှနှစ်ခုရှုံးတာနော်နိုင်ငံရေးမှာလဲအရှုံးသမားကြီးဖြစ်ခဲ့တယ်ဟောအမျိုးသားရေးလူမျိုးရေးမှာလဲပဲအုံးကသက်စပေါက်ဖြစ်ခဲ့တယ်မြန်မာနိုင်ငံ1948ခုနှစ်မှာလွတ်လပ်ရေးရတယ်လွတ်လပ်ရေးရပြီးတော့ဒီဖာစာပါရပါတီကြီးကအုပ်ချုပ်တယ်ပေါ့နော်ဒါပထမဆုံးအုပ်ချုပ်တယ်အဲ့ဒီအချိန်မှာ58ခုနှစ်မှာအာဏာသိမ်းခံရတယ်နော်ဦးနှုတ်ကနေဝင်းကိုပြောတယ်မောင်နေမင်းမအာရမသိနဲ့တိတ်ခါကြတယ်။ရောမင်းဝင်ကြီးချုပ်အဖြစ်နဲ့အာနာခဏယူထား။ဆိုတော့ဦးနှုတ်က50နေဝင်းကဝင်ကြီးချုပ်အဖြစ်နဲ့58 59နှစ်နှစ်တိတိဝင်ကြီးချုပ်လုပ်လိုက်တယ်နေဝင်းက1969နှစ်မှာဦးနှုတ်ကပါတီစုံဒီမိုကရေစီအဖြစ်ရွေးကောက်ပွဲလုပ်တယ်။ဟောအဲ့ဒီရွေးကောက်ပွဲလုပ်တဲ့အချိန်မှာဗိုလ်ချုပ်အောင်ဆန်းခေတ်ကဖာစာပါလပါတီကနှစ်ချမ်းကွဲသွားတယ်။တန်ရှင်ဖာစာပါလပါတီနဲ့တီမြဲဖာစာပါလပါတီဆိုနှစ်ချမ်းကွဲသွားတယ်။ဟောတန်ရှင်ဖာစာပါလပါတီကဥနုဥဆောင်တယ်။တီမြဲဖာစာပါလပါတီကကြတော့ဥနေဝင်ဘက်ရိမ့်တယ်ပေါ့နော်စစ်တပ်ဘက်ရိမ့်သွားတယ်။ဟောအဲ့တော့ဒီကနေ့ခေတ်လို့ပြောမယ်ဆိုရင်တန်ရှင်ဖာစာပါလပါတီကအန်လယ်ဒီနဲ့တူတယ်တီမြဲဖာစာပါလပါတီကကြက်ဖွက်နဲ့တူတယ်ပေါ့နော်အဲ့တော့ဖာစာပါလပါတီနှစ်ချမ်းကွဲသွားတော့ဦးနှုကဒီ69နှစ်ရွေးကောက်ပွဲမှာသူ့မနိုင်မှာအရန်ကြောက်တယ်သူ့မနိုင်မှာအရန်ကြောက်တယ်